နောက်10နှစ်နေ customer တွေနဲ့ပတ်သက်မပြောင်းလဲမဲ့အရာ3ခုကျွန်တော်ပြောပြနံပါတ်1အချက်နောက်10နှစ်နေ customer တွေသိကြတယ် customer တွေဟာအမြဲတမ်းဈေးသက်သာတာကိုလိုချင်တယ်နောက်10နှစ်နေလည်းဈေးကြီးတာကိုပေးတဲ့ customer မရှိဘူး quality နဲ့တော့တိုင်းပါဗောနော်ဒုတိယတစ်ခုပစ္စည်းပို့ရင်မြန်မြန်လိုချင်တယ်နောက်10နှစ်နေရင်လည်းဖြည်းဖြည်းမှပို့ပါဆိုတာမရှိဘူးပြီး selection price ရွေးစရာများတာကိုကြိုက်တယ်ဒီတစ်ခုပဲရှိတော့တယ်ဆိုမလိုချင်ဘူးသိလားမသိဘူးများများရွေးချင်တယ်နောက်10နှစ်နေရင်လည်းရွေးချင်ပါဘူးအဲ့တော့တေချာတော့လူချင်းနောက်10နှစ်နေလို့မပြောင်းမဲ့ဟာတွေကိုကိုက attacker advantage အနေနဲ့ကြိုသိရင်ကြိုပြင်ထားဖို့လိုတယ်အဲ့ဒါတွေကိုကောင်းအောင်လုပ်ရင်10နှစ်တေချာသွားပြီလူချင်းမင်းဒီ competitive advantage ကမတေချာတာတွေကိုလိုက်ရှာနေတော့နောက်10နှစ်နေဘာဖြစ်မှမသိဘူးကိုလှုပ်ထားတာလည်းအဲ့ဒါနဲ့မကိုက်ရင်ပြဿနာကြီးဆိုတော့ကျွန်တော်တို့က strategy မှာကမှားနေတယ်တေချာတာကိုစဉ်းစားပါကျွန်တော်တို့စာရေးတယ်တေချာတာကိုကျွန်တော်တို့စဉ်းစားတယ်ကျွန်တော်စာအုပ်ကအခုဆိုအုပ်30ရှိ32အုပ်မြောက်ကျွန်တော်လုပ်အောင်မြေးစာအုပ်ဆိုတာသိတဲ့အတိုင်းပဲဝတ္ထုလို့မဟုတ်ဘူးကြာလာတော့ရိုးလာပြီကိုဆိုတော့ကိုကစမ်းသစ်တီထွင်မှုကဘာလို့ကျွန်တော်တို့ readers တွေကို customer buying behavior ကိုသိဖို့လိုတယ်